မင်္ဂလာပါရှင်အစစ်ရောက်ကလေးဘက်နာယောဂကောက်ယောဂတို့ကြောင့်နေ့စဉ်လှူရှာခတ်နေပါသလားစီကျုပ်သွေးကြုံမြင့်ခြင်းထောက်ချင်ကြိုက်ခဲခြင်းတို့ကြောင့်စိတ်ညစ်နေပါသလားအသေးကြောက်ကစီကျိတ်လေကောင်းစတဲ့ယောဂတွေအတွက်ယုံကြည်စိတ်ချရတဲ့ကုသမှုကိုရှာဖွေနေပါသလားနှစ်ပေါင်း30ကျော်အတွေ့အကြုံရှိပြီဖြစ်တဲ့ဂုံရင်မြန်မာတိုင်းရင်းစေးတဲ့အားဆိုလို့ရှိရင်ကျန်းမာရေးဝန်ကြီးဌာနတိုင်းရင်းစေးဝါးကြီးကြပ်ရေးကော်မတီမှတိုင်းရင်းစေးဝါးထုတ်လုပ်ခွင့်လိုင်စင်ရရှိထားပြီးတော့စေများဖြင့်သာကုသပေးရရှိသောစေးတိုက်တစ်ခုလည်းဖြစ်ပါတယ်ရှင်။ဂုံရင်မြန်မာတိုင်းရင်းစေးတိုက်မှာလူကြီးမင်းတို့ရဲ့ကျန်းမာရေးအတွက်အလေးထားကုသပေးရရှိပါတယ်ရှင်။ဂုံရင်စေးတိုက်မှာကုသပေးနိုင်တဲ့ယောဂတွေကတော့အစစ်ရောင်ကိုက်လေးဘက်နာကောက်ယောဂစီကျုပ်သွေးကြုံမြင့်ခြင်းကြောက်ကစီကျိတ်ယောဂများကြီးပေါင်းတက်ခြင်းထောက်ချေကြိုက်ခဲခြင်းအသေးယောဂလက်ကောင် green ဂျီနာအကျိတ်ယောဂများချောင်းဆိုးပန်းနာရင်ချက်အဆုပ်ယောဂများအမျိုးသမီးယောဂများဖြစ်ပါတယ်ရှင်ဆက်သွယ်ရမယ့်လိပ်စာလေးကတော့အမှန်စမြင်ဆွဲမြင်ဆောင်နေတာယာကုန်းလန်နဲ့တာကုန်းရက်ကွယ်အင်းစိန်မြို့နယ်ရန်ကုန်မြို့မှာပါရှင်39ခွန်9လုံး3314နဲ့39ခွန်9လုံး3315တို့ကိုဗိုင်ဘာအနေတော်၎င်းဖုန်းနဲ့တိုက်ရိုက်တော်၎င်းဆက်သွယ်မေးမြန်းနိုင်ပြီးတော့ delivery ဝန်ဆောင်မှုတွေလည်းရရှိနိုင်ပါတယ်ရှင်လူကြီးမင်းတို့ကျမပျော်ရွှင်သောဘဝကိုပိုင်ဆိုင်နိုင်ပါစေကြောင်းဂုဏ်ရည်စီးတိုင်းမှာစုမကောင်းတောက်ပေးလိုက်ပါတယ်ရှင်